ရှင်ရောင်သူတေတနာအကြောင်းသားဟောင်းများစုပေါင်းပြီးဆရာကြီးဆရာမကြီးတွေကိုနှစ်စဉ်နှစ်တိုင်းကတော့နိုင်ဖို့နဲ့စာတမ်းဖတ်ပွဲတွေလွယ်ကူစွာပြုလုပ်ဖို့အတွက်ရှင်ရောင်သူတေတနာအကြောင်းသားဟောင်းများအသင်းတည်ထောင်ဖို့ရှိနေရလို့ရှင်ရောင်သူတေတနာပညာဌာနကပြောပါတယ်။ဇူလိုင်လ28ရက်နဲ့29ရက်နေ့ရန်ကုန်တက္ကသိုလ်ဝိဇ္ဇာခန်းမှာရှင်ရောင်သူတေတနာပညာမိသားစု25နှစ်ပြည့်ငွေရတုအထိမ့်မတ်စာတမ်းဖတ်ပွဲနဲ့မျက်စရာကတော့ပွဲအခမ်းအနားပြုလုပ်ခဲ့တာပါ25နှစ်ပြည့်အမှတ်တရပေါ့ငွေရတုတပင်ပွဲပေါ့ဒီ25နှစ်ပြည့်ပြီးတဲ့အခါမှာကျွန်တော်တို့ကဒီဟိုဟာចောင်းသားဟောင်းနေရှေးဟောင်းသူတေနာចောင်းသားဟောင်းအဲ့အသင်းလဲတခုထောင်ကျင်တယ်ပေါ့လေထောင်ကျင်တာဘာကြောက်လဲဆိုတော့ကျွန်တော်တို့ကဒီဆရာကြီးဆရာမကြီးတွေကိုနှစ်စဉ်နှစ်တိုင်းကျွန်တော်တို့ကကတော့ကျင်တယ်လေဒီစတီထောင်ခဲ့တဲ့ဆရာကြီးဆရာမကြီးတွေနောက်ကျွန်တော်တို့ចောင်းသားဟောင်းအသင်းတီထောင်ပြီးတဲ့အခါမှာကျွန်တော်တို့အခုလိုပဲစာရန်ဖတ်ပွဲတွေပါတယ်လောက်ကင်တဲ့အခါမှာပို့ပြီးတော့တွဲကူလာမယ်လို့ယူဆတယ်လေဒါအပြင်ရှေးဟောင်းသူတေသနာနဲ့ပတ်သက်တဲ့တင်ကြားရေးတွေကိုတော့ပုံမှန်တင်ကြားပေးသွားမှာဖြစ်ပြီးယဉ်ကျေးမှုဝင်ကြီးဌာနနဲ့ပူးပေါင်းပြီးလက်တွေ့ပိုင်းတင်ကြားရေးတွေကိုပုံမှန်လှုပ်ဆောင်သွားမယ်လို့လည်းပြောပါတယ်ဒါနောက်ဆက်တွဲကတော့ကျွန်တော်အဲ့လိုကြီးမှန်းထားတဲ့ကျောင်းသားဟောင်းအသင်းကျွန်တော်တို့ဖွဲ့မယ်ပြီးတော့ဆရာကြီးဆရာမကြီးတွေကိုနှစ်တိုင်းနှစ်တိုင်းကတော့နိုင်အောင်ကြိုးစားမယ်နောက်စာတမ်းဖတ်ပွဲတွေကျွန်တော်လုပ်နိုင်အောင်ကျွန်တော်ကြိုးစားမယ်ပါလေဒီရှင်းအောင်သူတေနာနဲ့ပတ်သက်တဲ့ဒီ academy ဆိုတာတင် जा ရေးရတော့ပုံမှန်ရှိနေတာပါလေနောက်ကျွန်တော်တို့ဒီရင်းချင်းမှုဝန်ကြီးဌာနနဲ့ပေါင်းပြီးတော့လက်တွေ့ပိုင်းပို့ပြီးတော့လှုပ်ဆောင်နိုင်ဖို့ကြိုးစားမှာပါလေအဲ့လိုလေးအဲ့ဒါကြောင့်မြန်မာရင်းချင်းမှုရှင်းအောင်အမွေနှစ်တွေကိုမြန်မာပြည်သူတွေအနေနဲ့ဆက်လက်ထိန်းသိမ်းကြဖို့ကိုလည်းတိုက်တွန်းပြောဆိုလိုက်ပါတယ်ခင်ဗျာ